မြတ်မြတ်တာတာတွေးတော့တတ်ပါစေနောက်တစ်ပတ်ပိတ်လို့တချမ်းပဲမကြားနဲ့လေအမေပိတ်ထားတဲ့နာဘကအမင်းကောင်းချောင်းများပြောတဲ့ငါရကတိစကားမမကန်ကန်အမြင်ချိလိုက်ပါဟေးတစ်ဖက်ပိတ်ပြီးတော့တရွတ်တိုင်းမငင်းနဲ့လေအမေမတွေ့ရတဲ့တခြားတစ်ဖက်ကအမေနဲ့ချာမချစ်တတ်ခဲ့တာမြင်လားစင်ရတဲ့သူချမ်းသာစေချင်းငမြအစာဝါပါစေကဘာမြေချင်းငြိမ်းချမ်းပါစေနေစူတောင်းသမျှတွေမှာငါတယောက်တည်းပဲကွက်ချင်နေ ဝေကျွေးနဲ့တင်စင်ပြုံးပြောစေအတုခမီတွေငြိမ်းပါစေအစာရေစာပေါ်